ပရိသတ်များလုံမဲမင်္ဂလာပါရှင်အခုတင်ဆက်ပေးသောမေတ္တရင်ကြောင်းရာလီကတော့မိသားစုနဲ့အတူလေယာဉ်ဆင်လုံးငါပြီးဟဝိုင်ကမ်းခြေရထီးပန်းဖြစ်ခီးထွက်နေခဲ့ကြတယ်ပြုံးဆောင်စမိုင်းတို့မိသားစုကြောင့်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးရှင်ပြုံးဆောင်စမိုင်းကတော့အနည်းပညာလုပ်ငန်းတွေကိုခေတ္တရနာထားပြီးစီးပွားရေးကိုပဲခင်မုန်းဖြစ်သူနဲ့အတူတိုးချဲ့လောက်ကိုင်းနေတာဖြစ်ပ
ပြောင်းလဲဖြစ်ပါတယ်စမိုင်းတို့မိသားစုလေးကတော့ပျော်ပျော်နေတတ်ကြပြီးမိသားစုလိုက်နာမည်ကြီးရှိုးပွဲတွေလည်းမကြာခဏသွားကြည့်ကောင်ပုံရိပ်လေးတွေကိုလည်းအမြဲတမ်းတင်ပေးလေးရှိတာတွေ့ရပါတယ်ဒီနေ့လီမှာတော့တရုတ်ဆောင်စမိုင်းကလင်းရင်စင်လုံးကပြီးမိသားစုနဲ့အတူဟာဝိုင်ကန်ချေကိုပျော်ပျော်ပါပါကြည့်ထွက်နေတဲ့အမတရားပုံရိပ်လေးတွေကိုပြည်သက်ကြီးအတွက်ဖော်ပြလာခဲ့တာပဲဖြစ်ပါတယ် စမိုင်းတို့မိသားစုဟာစီးပွားရေးလုပ်ငန်းတွေတစ်ခုပြီးတစ်ခုနဲ့အောင်မြင်တတ်အောင်မြင်နေတာဖြစ်ပြီးတော်ယုံတယုံလူမတော်နိုင်တဲ့နေရာတွေတော်ယုံတယုံတွေရောမလုံနိုင်တဲ့အလုပ်တွေကိုမိသားစုနဲ့အတူပျော်ရွှင်စွာလုပ်ကင်ဖြတ်တန်းနိုင်နေပြီပဲဖြစ်ပါတယ်စမိုင်းတို့မိသားစုရဲ့ဟာဝိုင်ကန်ချေမှာပျော်ပါနေတဲ့ပုံရိပ်လေးတွေကိုပရိသတ်ကြီးတွေအခုလိုပဲဖော်ပြတင်ဆက်ပေးလိုက်ရပါတယ်
ကိုကျေးဇူးအထူးတင်ရှိပါတယ်။အခုလိုမြမနွေးပညာရှင်တွေရဲ့နေ့စဉ်သတင်းအကြောင်းအရာတွေကိုသိရှိခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို subscribe လုပ်ထားပေးပြီးဘေးကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်။